စဉ်းစားမှာပါမှာကျွန်တော်နည်းနည်းအဲ့ကြောကွာတယ်မှာကျွန်တော်အပြစ်မှကြောက်အရင်အနေအေးရလေးပြန်မယ်အဲ့လိုကျွန်တော်မိမိုင်နေတော့တိတ်ပြီးတော့ထိတွေ့တိတ်မရှိဘူးဆိုတော့အဲ့လို character ကျွန်တော်ကြိုးစားရမှာပြမဆမ်းမရှိဘူးလားဆိုတော့ဆမ်းရရှိပါတယ်အားကြတယ်ဆိုတော့မိုက်တွေလေး character တော့မင်းသမီးအများကြီးနေတွေ့ရတယ်ဆိုတော့ဒါမျိုးပြောတာပါမှာအခုလက်ရှိတော့ရေးစားမရှိဘူးမှာ easily လုံးနေဆိုတော့မရှိဘူးမှာရှုပ်ဖို့ဆိုတော့ဝေးကျွန်တော် Facebook မှာ friend ပဲလေဝင်ကြည့်လိုက် warrior မှာတလောက် single ဆိုတော့ post ရှယ်ထားတာ哦 single life ကတော့မှရဲ့ဟိုစိတ်သွားတိုင်းကိုပါလေနော်ကျွန်တော်ဘယ်သူမှလည်း report တင်စရာမလိုဘူးကျွန်တော်သွားချင်သွားမယ်ကျွန်တော်မသွားချင်မသွားဘူးကျွန်တော်လွတ်ဟိုပြပါကျွန်တော်တကယ်ချင်းနေကျွန်တော်အချိန်ပိုပေးပြတာပေါ့ဒီ relationship ကတော့မသိတဲ့အတိုင်းပဲသွားမယ်ဆိုရင်သူပြောရတယ်သူလို့မှလည်းသွားရတယ်ကြာတော့ဟိုလူရာထက်ပိုလာတော့မှကြာတော့ကျွန်တော်လည်းမုန်းချက်လာတယ်သူ့အတွက်လည်းစိတ်ပင်ပန်းရတယ်ဆိုတော့ကျွန်တော် easy ပါပဲလမ်းခွက်လိုက်တာပါဟုတ်ကြည့်ပြတာပေါ့။ဦးရလေးတော့ဖြစ်ချင်သွားတယ်ဗျာ။တက်ကြည့်လို့ဦးရလေးဖြစ်ချင်တာပြောပြဦး။အော်မဟုတ်ပါဘူး။ဒါဦးရလေးရဲ့စမ်းနေကိုပြပြဒီကားထဲမှာဆိုပြရမယ်ဦးရလေးပါပဲလို့ပြောပြ။စာစဉ်းစားမှာပါမှာကျွန်တော်နည်းနည်းအဲ့ကြောကွာတယ်မှာကျွန်တော်အပြစ်မှကြောက်အရင်အနေအေးရလေးပြရမယ်အဲ့လိုကျွန်တော်မိမိုင်နေတော့တိတ်ပြီးတော့ထိတွေ့တိတ်မရှိဘူးဆိုတော့အဲ့လို character ကျွန်တော်ကြိုးစားရမှာအဲ့ stage set တွေပါဖတ်ကြည့်ရမှာဦးသိရမှာပြမဆမ်းမရှိဘူးလားဆိုတော့ဆမ်းရရှိပါတယ်အားကြတယ်ဆိုတော့မိုက်တွေလေး character တော့မင်းသမီးအများကြီးနေတွေ့ရတယ်ဆိုတော့ဒါမျိုးပြောတာပါမှာအခုလက်ရှိတော့ရေးစားမရှိဘူးမှာ easily လုံးနေဆိုတော့မရှိဘူးမှာရှုပ်ဖို့ဆိုတော့ဝေးကျွန်တော် Facebook မှာ friend ပဲလေဝင်ကြည့်လိုက် warrior မှာတလောက် single ဆိုတော့ post ရှယ်ထားတာတာစီပဲတခါမီဒီယာကိုတခါပြောလိုက်တယ်။အော် single life ကတော့မှရဲ့ဟိုစိတ်သွားတိုင်းကိုပါလေနော်ကျွန်တော်ဘယ်သူမှလည်း report တင်စရာမလိုဘူးကျွန်တော်သွားချင်သွားမယ်ကျွန်တော်မသွားချင်မသွားဘူးကျွန်တော်လွတ်ဟိုပြပါကျွန်တော်တကယ်ချင်းနေကျွန်တော်အချိန်ပိုပေးပြတာပေါ့ဒီ relationship ကတော့မှသိတဲ့အတိုင်းပဲသွားမယ်ဆိုရင်သူပြောရတယ်သူလို့မှလည်းသွားရတယ်ကြာတော့ဟိုလူရာထက်ပိုလာတော့မှကြာတော့ကျွန်တော်လည်းမုန်းချက်လာတယ်သူ့အတွက်လည်းစိတ်ပင်ပန်းရတယ်ဆိုတော့ကျွန်တော် easy ပါပဲလမ်းခွက်လိုက်တာပါဟုတ်ဘယ်လိုပြောဟိုကျွန်တော်ကလေဟိုသူတို့နဲ့ပတ်သက်ပြီးတော့သူတို့ကြောက်ဆိုပြီးတော့အဲ့လိုမျိုးပြောနော်ပတ်သက်နေရဆိုပြီးအဲ့လိုမျိုးဖြစ်လာမှလည်းကျွန်တော်ဆိုးတယ်ပြီးတော့ကျွန်တော်တို့ကငကိုတွေကအေးအေးဆေးဆေးပဲနေတတ်တာမင်းတက်ဆိုလည်းအရန်သူတိတ်ပဲနေရဟိုတကယ်လို့တစ်ခုခုလိုအပ်တာရှိရင်တိုင်ပင်တယ်အကြံဉာဏ်ပေးတယ်မာရဲကျွန်တော်တင်ပေးတယ် support တော့အပြည့်လုပ်ပေးတယ်ဟို attention ကတော့တိတ်ပြီးတော့လို့မရှာတတ်ဘူးကျွန်တော်တို့ကကိုအေးဆေးပဲနေရများကျွန်တော်လည်းငကိုတွေကအနုပညာလာလုပ်တာလေဟိုကိုရိုက်ဆရာရှိရိုက်တယ်လုပ်ဆရာရှိလိုက်လုပ်တယ်ပေါ့ဟို social ပေါ်မှာကျွန်တော်အရင်ပေါ်ထဲသိမနေတတ်ဘူးဟုတ်အဲ့ကြောင့်ဘယ်လိုလေးတိုင်ပင်ဖြစ်လဲဆိုတော့ဟိုကျွန်တော်အခုဆိုရင်ဟိုဘက်မှာလည်းကျွန်တော်ကားရိုက်ရှိရပေါ့နော်အဲ့ကားရိုက်မှာဆိုတော့ကျွန်တော်ရဲ့ကိုနက်ခက်ရဲ့ဥယျာဉ်လေးလို့အန်နီဆင်လည်းပါတယ်အဲ့ကားရိုက်မှာဆိုလဲအဲ့တူရိုက်တယ်ပေါ့ရိုက်ပြီးွားရင်ကျွန်တော် monitor မှာအမြဲကျွန်တော်ရိုက်ထားတဲ့ဟာကျွန်တော်စင်မျိုးကျွန်တော် record ယူထားတယ်ယူထားပြီးွားရင်အန်နီဆင်ကိုလည်းပြရတယ်ပြီးွားရင်မင်းသားကိုလည်းပြရတယ်အာမင်းသားကတာကြီးမင်း idea ကတော့တို့လိုတယ်ဒီနေရာလေးကိုပြင်ဒီလိုလေးထိမ့်ပေါ့နော်ဥပမာပြောရင်ကျွန်တော်ခေါင်းနဲ့ရမ်းတယ်စကားပြောရင်အဲ့လိုမျိုး ID လောက်နဲ့ကျွန်တော်ခေါင်းနဲ့ခါရဲမှာပါတယ်။အမင်းသားအဲ့ဒါလေးကိုညင်အောင်ထိပေါ့နော်ဒီညင်လို့အဲ့လိုမျိုးလေးပေါ့ ID ဘာရောအဓိကအဲ့လိုမျိုးတင်ပြရပါပေါ့။ဒီကားလေးမှာကျွန်တော်ကဟိုမိသားစု2စုပေါ့နော်။အဲ့ပါကျွန်တော်ဒီဘက်ဦးဝင်းမြိုင်ရဲ့အငယ်ဦးဝင်းမြိုင်ရဲ့ตาအကြီးနေရာနေပြီးတော့ပေါဝင်ထားပါတယ်။ကျွန်တော်ရဲ့ဇက်ရိုလေးကတော့ကျွန်တော်ကဒီဘက်မှာအကူကြီးပေါ့နော်။ဝေကြီးမှာကျွန်တော်မိဘပေါ့မသိတတ်ဘူးကျွန်တော်စိုးမယ်ပေါ့နော်။နောက်ပိုင်းကျမှပြင်ပြီးလိမ္မာသွားမယ်ပုံစံမျိုးလေးပေါ့။အကွဲပါတယ်ကျွန်တော်လိမ္မာကျွန်တော်အိမ်မှာအငယ်ဆုံးလိမ္မာဆုံးလေးသူကပြောကိုပြောဟာမေကြီးတကယ်ပြောကျွန်တော် family မှာ hero ရဲ့အဲ့လိုမျိုးတော့ကျွန်တော်သတ်မှတ်ထားမှရှိပါဘူးကျွန်တော်မိသားစုကအကုန်ကောင်းပါတယ်ကျွန်တော် family member အကုန်လုံးပါကျွန်တော်အတော်တွေကျွန်တော်အမေတွေအဖေတွေအကုန်လုံးကကျွန်တော်တို့ hero ပါပဲသူတို့ကြောင့်ကျွန်တော်ဒီလိုမျိုးဖြစ်လာတာဆိုတော့ဟုတ်အမှန်ဆုံးပဲပေါ့မှာဟိုဘာပြဿနာပဲဖြစ်ဖြစ်နီးစားမှာတကယ်ရှိတာမိသားစုပါပဲဟုတ်ဟိုကျွန်တော်တို့ကလေအဓိကအစ်စ်ဆိုတော့လေဟိုဒီကတော့ဝယ်ပေးတဲ့နေရာမှာပဲဖြစ်ပေါ့နော်ဘယ်တော့ပေါ့ဟို senior junior ခွဲခြားတာပါညာပေါ့အဓိကတော့မင်းသမီးကြီးတွေကအဲ့လိုမျိုးလောက်တယ်တော့မဟုတ်ပါဘူးဟိုတခြား channel တွေပေါ့နော်ကျွန်တော်ဒါတော့သိပြီးတော့ထည့်ပြောလို့မကောင်းလို့ပေါ့ဒါတွေကလည်းဟိုတစ်ချိန်မှာကြုံလာမယ်ဆိုတော့ကျွန်တော်တို့ကကြိုသိထားပြီးသားကျွန်တော်တို့ animation တို့ဘာတို့ကလည်းပြထားပြီးသားဆိုတော့ကျွန်တော်သိပြီးတော့အများကြီးတော့မခံစားပါဘူးမှာတော့စိတ်ဓာတ်ကတော့ကြတာပေါ့မှာရဲ့အနုပညာလမ်းဆိုတာအောင်မြင်ဖို့ကလည်းခက်ခဲတယ်မှာကံဉဏ်အကုန်လုံးပေါ့နော်ကိုကြိုးစားတာအကုန် ပေါင်းပြီးစုံသွားမှဖြစ်တာဆိုတော့အဲ့လိုမျိုးကြုံလိုက်ရတဲ့အချိန်မှာစိတ်တက်ကြတာစိတ်ညစ်တာတော့ရှိရအောင်ဒါပေမဲ့မိသားစုကလည်းအနီးကနေပြီးတော့ဒီလိုပဲဖြစ်လာမှာပဲဒါပေမဲ့ဟိုဘာမှစိတ်မပူနဲ့ကိုအောင်မြောင်လာကြိုးစားအောင်မြင်သွားတာတွေကတစ်ချိန်ကျရင်ပြီးသွားမယ်ဆိုတဲ့စိတ်နဲ့ပဲဆက်ရှောက်နေရတာပေါ့ဒီလမ်းဟုတ်